အားလုံးမင်္ဂလာပါခင်ဗျာကျောစီဘန်နေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဘန်သွားစရာမလိုဘဲနဲ့အင်တာနက်ဘန်ကင်းကိုအသုံးပြုပြီးတော့ခြားဘန်တွေကိုငွေဘယ်လိုလွှဲပြောင်းပေးလို့ရလဲဆိုတာအဆင်စင်ပြောပြပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီဘန်ရဲ့ပင်မစာမျက်နှာဖြစ်တဲ့ www.cbbank.com.mn website ကိုဝင်ပြီးiBanking login tab ကနေ user id password နဲ့ login ဝင်လိုက်ပါ home page ကိုရောက်လာပြီဆိုရင်တော့ operative account tab ကိုရွေးချယ်ပြီး လူကြီးမင်းလွှဲလို့တဲ့ bank account ကိုရွေးချယ်က transfer to other account ထဲတို့ဝင်ပါ new domestic beneficiary တက်ကိုရွေးချယ်ပြီးတော့ အောက်ပေါ်ပြပါ လိုအပ်တဲ့အချက်အလက်တွေကိုဖြည့်သွင်းရေး continue ကိုနှိပ်ပါပြီးသွားပြီဆိုရင်တော့ confirm payment page ကျလာမှာဖြစ်ပြီးတော့ပြည့်စုံထားတဲ့အချက်အလက်တွေမှန်မှန်စစ်ဆေးပါ အချက်အလက်တွေအားလုံးမှန်ကန်ပြီဆိုရင်တော့ လူကြီးမင်းရဲ့ OTP ကိုရိုက်ထည့်ကာ confirm tab ကိုနှိပ်ပါ အခုဆိုရင်တော့ လူကြီးမင်းလွှဲလို့တဲ့ အချားပန်တို့အောင်မြင်စွာငွေလွှဲပြီးဖြစ်ပါတယ် ဒီနေ့ကတော့လောက်ပါပဲ နောက်နေ့တွေမှာလည်းစီဘန့်ရဲ့အချားသုံးဝန်ဆောင်မှုအကြောင်းတွေကိုလည်းဆက်လက်ပြောပြပေးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဆက်ဆက်တောင်းကြည့်ပေးဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်